Okay ကျွန်တော်ပထမဆုံး Access စပြီးအသုံးပြုဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ desktop PC ဒါမှမဟုတ်ရင် laptop မှာဆိုလို့ရှိရင် Microsoft Office software ကိုကျွန်တော်တို့က install ရမှာပေါ့နော်Microsoft Office software ဆိုလို့ရှိရင်ကျွန်တော်တို့ဒီ laptop ရဲ့ PC ကိုဝယ်တဲ့ကကျွန်တော်တို့မှာ fitting အနေနဲ့ပါပြီးသားဗျာသိတော့မပါတဲ့ laptop desktop ဆိုတာရှားပါတယ်ကျွန်တော်တို့ပါပြီမဲ့ပါကွာမလဲဆိုလို့ရှိရင်ကျွန်တော်တို့ဆက်တစ်ခုနဲ့တစ်ခုရဲ့ version အမျိုးအစားလေးတော့ကွာမှာပေါ့နော် Microsoft Office 2010လား2016လား2019လားပေါ့နော်အဲ့လိုမျိုး version လေးတော့ကျွန်တော်ဆက်တစ်ဆက်နဲ့တစ်ဆက်ကတော့ပြောင်းလဲမှုလေးတော့ရှိနေဒါပေမဲ့ကျန်တဲ့သဘောတရားအကုန်လုံးအတူတူပဲပေါ့နော်တခြားတော့additional function လေး advanced function လေးတွေပဲနည်းနည်းကွာသွားတာဖြစ်မှာပေါ့နော် okay ပထမဆုံးကျွန်တော်စမှာဆိုလို့ရှိရင်တချို့စက်တွေမှာဆိုရင်ဒီအောက်ဘားတန်းလေးမှာကျွန်တော်တို့တွေကဘာအနေနဲ့ပါမယ်ဆိုလို့ရှိရင်shortcut အနေနဲ့ကျွန်တော်ဒီမှာ task bar လေးမှာပါလေးရှိရပေါ့နော်မပေါလို့ဆိုလဲကျွန်တော်တို့ကိစ္စမရှိဘူးကျွန်တော်တို့ keyboard ကနေပြီးတော့ window key ကိုတစ်ချက်နှိပ်မယ်နှိပ်တော့လို့ရှိရင်ဒီလိုမျိုး task bar လေးတက်လာရင်ကျွန်တော်တို့ကဒီမှာ EX လို့ရိုက်လိုက်မယ်အဲ့ဒါကျွန်တော်ဒီမှာ Access ဆိုတဲ့ software လေးကိုတွေ့မယ်ပေါ့နော် okay ကျွန်တော်အဲ့လေးကို left click level click တစ်ချက်နှိပ်လိုက်မယ်ပေါ့နော်ဒါလိုင်းစင်တောင်းနေကိစ္စမရှိဘူးဆိုတော့ကျွန်တော်ပြီးရင်အန်တီလိုက် okay ဒီမှာကျွန်တော်ဒီလိုတွေ့ရနော်ဒီမှာအများကြီးရှိပါတော့ဒါပေမဲ့ကျွန်တော်ဒီဟာတွေကိုအခုတော့မပြောသေးဘူးနောက်ဖြည်းဖြည်းချင်းစီနဲ့ပြောရမယ်ကျွန်တော်မပြောရင်နောက်ပိုင်းတိလာမယ်ပေါ့နော် okay ကျွန်တော်ဒီမှာ new ကိုတစ်ချက်သွားမယ်ပြီးရင်ဒီ blank workbook ကိုကျွန်တော်တို့သွားမယ်ပေါ့နော်ဟုတ်ပြီကျွန်တော်ဒီနေရာလေးကိုရောက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ဒီအပေါ်မှာကြည့်မယ်နော်အပေါ်မှာဒီမှာဆိုလို့ရှိရင်home ရှိရပေါ့နော် home ဆိုတာကြောက်ပါလဲဆိုလို့ရှိရင်ကျွန်တော်Access ဖွင့်လိုက်ပြီဆိုတော့ကျွန်တော်တို့ဒီနေရာကိုအမြဲတမ်းရောက်နေမှာပေါ့နော် home နေရာပဲရောက်နေမယ်ဒီမှာဆိုရင်ဘာရှိလဲဆိုရင်မှာ font ကျွန်တော်တို့font design တွေပြောင်းပါလား font တင်မှာနော် font theme တွေပေါ့နော် font theme တွေပြောင်းပါလားဒါမှမဟုတ်ရှင်ဒီမှာ font size တွေအကြီးအသေးလုပ်မယ်ဒီတိုင်း font color ချင်မယ် background တွေ color ချင်မယ်မှာ bold တင်မယ်စောင်းပါလား underline ရင်းသားပါလားပေါ့နော်ပြီးတော့လို့ရှိရင်ကျွန်တော်တို့ဒီ coding မှာထည့်ထားရတယ်ဆိုလို့ရှိရင်ပြင်ပါလားပါရှိမယ်ပြီးရင် number တွေပြောင်းပါလား channel တွေပြောင်းပါလားရှိမယ်ဒီမှာconditional formatting တွေရှိမယ်ပြီးတော့လို့ရှိရင်ဒီမှာ color ချဲဟာပေါ့နော်ဗာ insert တို့ delete တို့ auto sum တို့နောက်ပိုင်း change လို့သွားတယ်အကုန်လုံးသိသွားမယ်ပေါ့နော် okay ပြီးတော့ဒီမှာ insert ကကြတော့ကျွန်တော်ဗာလုပ်တာဆိုရင်ကျွန်တော်ဒီ 8 ထဲမှာပုံတွေထည့်မယ်ဒါမှမဟုတ် shape တွေ icon တွေပြီးတော့မှ chat တွေဘားတွေ chat တွေ graph တွေဒါကြောင့်ဗာလဲဆိုလို့ရှိရင်ကျွန်တော်တို့ကတနည်းအားဖြင့် data တွေကို analyze လုပ်တဲ့ပုံစံနေရာမှာအသုံးပြုအောင်နော်မှာ Python chat တို့ပါဆိုရင်နောက်ပိုင်းအရန်သုံးဝင်တယ်ဒီဟာလေးလည်းပါလာမယ်ပေါ့နော်ပြီးရင်ဒီမှာ text box တွေခေါ်တာပြီးရင် header folder ပေါ့ကျွန်တော် 8 ထဲမှာ header တက်တာတို့ folder တက်တာတို့ပေါ့နော်အဲ့ဒါပါမယ်ပြီးတော့ဒီမှာ page layout ဒီက page layout ကကြောင့်ကျွန်တော်တို့ 8 ထဲကိုဒီ 8 ထဲမှာဆို print ထုတ်တဲ့နေရာမှာအများဆုံးသုံးပြီးတယ်ပြီးတော့ formula ရှိမယ်ပြီး data အများကြီးပဲပေါ့နော်ကျွန်တော် review ရှိမယ်ဒါကတော့ကျွန်တော်တို့ဒီ 8 ထဲဖွင့်လိုက်ဆိုပထမဆုံးတွေ့ရမယ့်နေရာလေးပေါ့နော်ဒါကိုကြောင့်ကျွန်တော်တို့ကဘာလို့ခေါ်လဲဆိုလို့ရှိရင်တနည်းအားဖြင့် ribbon bar လို့လည်းခေါ်တယ်ပေါ့နော် ribbon bar လို့လည်းခေါ်တယ်ပြီးတော့ဒီမှာ file ဆိုတာကြောင့်ကျွန်တော်တို့ဒီနောက်ပိုင်းကျွန်တော် area တစ်ခုလုပ်ပြီးသွားတိုင်းကျွန်တော်တို့က file ကိုဘယ်နေရာမှာ save မှာလဲတို့ဘယ်နေရာမှာသိမ်းမှာလဲဆိုတဲ့နေရာမှာကျွန်တော်ဒီ file ထဲမှာသွားပြီးလုပ်ကြမှာပေါ့နော်ဒီဟာကိုကျွန်တော်လုပ်ပြမယ်ပေါ့နော်နောက်ဗီဒီယိုတွေမှာဆိုလို့ရှိရင်ဟုတ်ပြီနောက်ဒီကျွန်တော် area တစ်ခုစပြီးတော့ကျွန်တော်တို့က new workbook တစ်ခုကိုကျွန်တော်တို့ကစပြီးတော့ဖွင့်လိုက်ပြီဆိုလို့ရှိရင်လည်းကျွန်တော်ခုနအချင်းမှာတော့ဒီလိုပုံစံမြင်ရမှာပြီးတိုင်းဒီလိုပုံစံမြင်ရတာနဲ့တူကျွန်တော်ဒီအောက်မှာဆိုလို့ရှိရင်ဒီမှာ C1 ဆိုပြီးတော့ကျွန်တော်တွေ့နေရမှာပေါ့နော်ဒါက default ပဲဗျာကျွန်တော် area တစ်ခုစပြီးဖွင့်လိုက်ပြီဆိုတော့ဒီ C1 အမြဲတမ်းပေါ်နေတယ်ဒါကျွန်တော် version 2019ပေါ့နော်အကြည့်2010မှာဆိုလို့ရှိရင်တော့ C1 2 3ဆိုပြီးတော့ C3 ရှိတာတစ်ခါတန်းပေါ်နေပါပေါ့နော်version အလိုက်ကိုပြောင်းပြီးတော့နည်းနည်းလေးကျွန်တော်တို့ကွာခြားဝါလေးရှိရပါတော့။ Okay ဒီမှာ C1 ရှိတယ်ပြီးရင်ဒီမှာဆိုရင် C1 ကနေပဲကျွန်တော် C2 တိုးချင်တယ်ကျွန်တော်ဒီဘက်မှာလေ plus sign လေးရှိရတယ်လားဒီဘောကိုကျွန်တော် cursor လေးထားလိုက်ရင်တော့ new sheet ဆိုပြီးတော့ပေါ်တယ်အဲ့တော့ကျွန်တော်တို့ကဘာလဲဆိုရင် left click နှိပ်လိုက်မယ်အဲ့ဆိုရင်ဒီမှာဘာဖြစ်သွားမလဲဆိုလို့ရှိရင် C2 ဆိုပြီးတော့ပေါ်လာမယ်ပြီးတော့နောက်တစ်ချက်ထပ်နှိပ်လိုက်မယ်ဆိုလို့ရှိရင် C3 နော်ဒါကကျွန်တော် new sheet တွေကိုအပ်လိုက်တာပေါ့နော်ဟုတ်ပြီပြီးတော့လို့ရှိရင်ဒီမှာ C1 ပေါ်ကိုကျွန်တော်ရွေးလိုက်ပြီဆိုလို့ရှိရင်ဒီမှာကြည့်ကြည့်လိုက်ဒီအပေါ်မှာကျွန်တော်တို့ကလွတ်သွားတယ်ဗျာဒီဘက်မှာဆိုအပိတ်လေးပေါ့နော်အဲ့တော့ကျွန်တော်ဒီပေါ်မှာလွတ်နေရဲဆိုတာကကျွန်တော်တို့ဘယ်ရှိကိုရောက်နေရဲဆိုတာကိုသူကပြကျင်တာပေါ့နော်โอเคကျွန်တော်မှာဆိုရင်ဒီကနှိပ်လိုက်တာ C3 ပေါ့နော်ဒီကျွန်တော်မှာနမူနာလေးပြပေးမယ်A လို့ရိုက်ထားမယ်နော်အဲ့ကျွန်တော် C1 သွားလိုက်မယ်ဆိုလို့ချင်းမနေ့ကဒီမှာ A မရှိဘူးဘာလို့လဲဆိုတော့ကျွန်တော်တို့ခုန A ကိုရိုက်ခဲ့တာ C3 မှာပဲရိုက်ခဲ့တာဖြစ်တဲ့အတွက်သူက A က C3 မှာပေါ်နေပါတော့ C1 မှာကျွန်တော် A ဆိုတာမပေါ်နေဘူးနော်ဒီမှာကြည့်ကြည့်လိုက်ဒီ B ရဲ့ဒီမှာပေါ်နေပါတော့ဟုတ်ပြီအဲ့တော့ကျွန်တော်တို့မှာ C1 ပြီးတော့ဒီ C1 လေးမှာကျွန်တော်နေရာရွှေ့မယ်ဗျာကျွန်တော်တို့ကဒီ C1 ကိုဒီ C3 နေရာပို့မယ်ပေါ့နော်ပြီးတော့ C3 ကိုကြောက်ကျွန်တော်ဒီ
C1 เนี่ยပို့မယ်ဆိုကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ပထမဆုံး C1 ကိုကျွန်တော်တို့ C2 ညမှာပို့မှာဖြစ်တဲ့အတွက် C1 ကိုရေးမယ်ဒီတိုင်းကျွန်တော်ဘယ်ဘက် click ကိုဖိလိုက်ကျွန်တော်ဒီမှာအခုမြင်တွေ့ရလားမသိဘူးဒီမှာကျွန်တော်မှမလွတ်နဲ့နော်မလွတ်ပဲကန်လိုက်မှကြည့်ကြည့်လိုက် A4 ပုံစံတော့ icon လေးပြနေဗျာပြီးရင်ကျွန်တော်ဒီမှာဆိုလို့ရှိရင်လည်းdown arrow လေးကကျွန်တော်ဒီမှာ C1 အစုံဆုံးညာဆုံးတော့ပွဲပြီးမှ C2 နဲ့ C3 ကြားမှာမျှလေးပြနေတယ်ကျွန်တော်တော့အခုဘယ်သွားမှလဲဆိုရင် C3 အနောက်ကိုသွားမှာအဲ့တော့ C3 နောက်မှာနှိုက်ပြချင်းကျွန်တော်ကခုနမဖိပဲဆိုရဘယ်ဘက် click တွေကိုတွတ်လိုက်ရင်ကျွန်တော်တို့အခု C1 နောက်ဆုံးရောက်သွားပြီဟုတ်နော်ပြီးရင် C3 ကိုကျွန်တော်တို့ခြေဆုံးပို့မယ်ဆိုရင်ဒီမှာ C2 နဲ့ C3 ကြောင်းချက်ပြီးဒီမှာညာအမေးလေးက C2 ခြေရောက်ပါအဲ့ဒါကျွန်တော်တို့ကဘယ်ဘက် click လေးကိုတွတ်လိုက်အဲ့ဒါဆိုရင်ဒီမှာ C3 ရဲ့ခြေဆုံးရောက်သွားပြီးတော့ C1 အနောက်ကိုရောက်သွားပြီပေါ့နော်ဒီမှာကျွန်တော်ခြေပြမယ်နော်အမြင်ဒီမှာဒီမှာဆိုရင်1 2 1 run ဟုတ်ပြီ1 3 2မှာဟုတ်ပြီ1 2 3 okay နော်ပြီးရင် C2 ဒါကျွန်တော်ရှိကိုရှင်းအောင်နဲ့ move လုပ်တဲ့ပုံစံကိုကျွန်တော်ပြပြပေးတာပေါ့နော်ကျွန်တော်ကကြောက်ဒီ sheet တွေကိုဗျာကျွန်တော်တို့နာမည်ပေးမယ်ပေါ့အဲ့ဆိုရင်ကျွန်တော်တို့ကကိုနာမည်ပေးခြင်းနဲ့ sheet ကိုရွေးလိုက်ဒီတိုင်းဘယ်ဘက် click ကိုနှစ်ချက်နှိပ်လိုက်အဲ့ဒါမှဒီ select ဖြစ်သွားတယ် C2 ညမှာကျွန်တော် select ဖြစ်သွားအဲ့ညမှာကျွန်တော်တို့ကတိုက်တဲ့နာမည်ပေးလိုက်ပါနံပါတ်2ဆိုပေးလိုက်ပြီးတော့ရင်အဲ့ဒါနှိပ်လိုက်အဲ့ဒါဘာလဲဆိုရင်ကျွန်တော်တို့ခုန C2 ဆိုတဲ့နာမည်ကိုမကြိုက်လို့ဖြတ်ပြီးတော့ကျွန်တော်တို့က2ဆိုတဲ့တစ်လုံးနဲ့ပေးလိုက်တာပေါ့နော်ဟုတ်ပြီဒီမှာ C1 ဆိုတဲ့လိုပဲကျွန်တော်တို့ကဘယ်ဘက် click ကိုနှစ်ချက်နှိပ်မယ်ပြီးတော့ရင် sorry 1နှိပ်မယ်ပြီး enter နှိပ်ဒီကောင်လည်းနာမည်ပေးလိုက်ပြီးလုပ်ပေးလိုက်အဲ့ဒါကျွန်တော်တို့ဒီမှာဖြစ်လာတွေ့လားခုန C1 C2 C3 မဟုတ်တော့ဘဲနဲ့1 2 3ဖြစ်သွားပြီကျွန်တော်တို့အတစ်ပေးလိုက်တဲ့နာမည်ဖြစ်သွားပြီပေါ့နော်โอเคပြီးရင်ကျွန်တော် C3 ကိုကျွန်တော်တို့မလိုချင်ဖြတ်ချင်တယ်နော်အဲ့ဒါကျွန်တော်တို့ C3 ကိုရွေးမယ်ပြီးရင် right click နှိပ်လိုက်မယ်ဒီမှာဆိုရင်ဘာတွေ့လဲ insert ရှိရယ် delete ရှိရယ်အဲ့ဒါကျွန်တော်ဒီနေရာမှာ delete ကိုနှိပ်လိုက်တယ်ဆိုလို့ရှိရင် C3 ကပြတ်သွားလိမ့်မယ်အဲ့တော့ကျွန်တော်ဘာပဲကြံမလဲဆိုလို့ရှိရင်1နဲ့2နဲ့ပဲကြံဟုတ်ပြီနော်ကျွန်တော်နှိပ်လိုက်နှိပ်ကြည့်လိုက်မယ်နော်ဒီတော့ဒီမှာမေးရဒီ C3 ကို permanently delete တာလုံးဝဖျက်ချလိုက်မှလည်းမအဲ့တော့ကျွန်တော်ကဖျက်မှဖြစ်တဲ့အတွက် delete လုပ်နေရโอเคအဲ့ဒါကျွန်တော်ဒီမှာဒီ1 2ပဲကြံတော့ရနော်ဟုတ်ပြီလားဒီတိုင်းကိုယ်လည်းဖျက်ချင်တယ်ဆိုလို့ကျွန်တော် right click ဒီမှာ delete နေလိုက်အဲ့ဒါကျွန်တော်တို့ C2 ပြတ်သွားပြီကျွန်တော်တို့ဒီမှာ C1 တခုပဲကြံတာပေါ့နော် number 1ပါနော်ခုနကရှိမှာတော့1ကြံတယ်နောက်အခုဆိုလို့ရှိရင်ကျွန်တော်ဒီရှိနဲ့ပတ်သက်ပြီးကျွန်တော်ပြပြပြီးသားပဲပေါ့နော်နောက်တစ်ခုကျွန်တော်ထပ်ပြီးပြပြပြီးမှကျတော့ကျွန်တော် zoom ပေါ့နော် zoom ကဆိုလို့ရှိရင်ဘာမှရှိလဲဆိုရင်ကျွန်တော်ဒီဘက်ကျွန်တော်ညာဘက်တောင်လုံးနေမှာဆိုလို့ရှိရင် zoom ရှိတယ်အဲဒီမှာ100% ဖြစ်နေပါတော့ကျွန်တော်ဒီအောက်မှာဆိုရင် plus minus ပေါ့ဒါတော့ရိုးလေးပဲဗျာဒီမှာဒီဘာသာနဲ့ထောက်လိုက်တယ်ဆိုလို့ရှိရင်တော့ zoom လုပ်ကြတယ်ဒီမှာ plus sign လေးဆိုရင် zoom in ဒီမှာဆိုလို့ရှိရင် minus sign လေးဆိုရင် zoom out ပေါ့နော်အဲ့ပါလေဆိုလို့ရှိရင်ကျွန်တော် zoom ကိုဒီမှာဆိုရင်ကျွန်တော်နည်းနည်းလေးဒါ normal နေထားပါတော့100% အနေနဲ့ကျွန်တော်ဒီထက်ပို့ပြီးတော့တိတိကျကျလေးကြီးကြီးလေးကြည့်ရင်ဒီကောင် left click ပြီးရင်ကျွန်တော်ဒီညာဘက်ကိုဆွဲလိုက်အဲ့ဒါကျွန်တော်ဒီမှာ zoom ကကျွန်တော်ကြီးလာပြီဒါမှမဟုတ်ကျွန်တော်ပြန် short ကျင်တယ်ဆိုရင်ဒီညာလည်းမှာဖိလိုက်ဘယ်ဘက်ကိုကျွန်တော်ဆွဲလိုက်အဲ့ဒါဒီမှာ zoom ကပို့ပြီးတော့ဝေးကြည့်လို့ပေါ့နော်ကြုံသွားရင် minus ပြီးကျွန်တော်ဒီမှာဒီ minus ကိုလည်းကျွန်တော်တို့က left click နဲ့တစ်ချက်ချင်းနှိပ်ပြီးတော့လည်း short လို့ရတယ်ပြီးတော့လို့ရှိရင်ဒီမှာ zoom in ကိုလည်းလိုပဲကျွန်တော် left click နဲ့တစ်ချက်ချင်းနှိပ်ပြီးတော့လည်း short လို့ရတယ်ဟုတ်နော်ကျွန်တော်ဒီဘာသာလေးမှာလည်းဆွဲလို့ရတယ် plus minus ကိုနှိပ်ပြီးတော့လည်းကျွန်တော်တို့က zoom ကိုအတူ short လုပ်လို့ရတယ်ပြီးတော့ဒီမှာ 100% ဆိုတဲ့နေရာလေးကိုကျွန်တော် left click နှိပ်လိုက်တယ်ဆိုရင်ကျွန်တော်ဒီမှာလေး zoom box လေးပြလာတယ်ဒီမှာလေးဆိုရင်ကြည့်လိုက် 200% တို့ computer ဒီမှာရှိရပါတော့ဒီမှာကိုလိုချင်တဲ့ percentage ကိုထားလိုက်ဒီတိုင်းokay နှိပ်လိုက်အဲ့ဒါဒီမှာသူကရောက်ကိုလည်းကြည့်တိုင်း200ဆိုပြီးဖြစ်သွားတယ်တွေ့လား zoom ကလည်းဒီတိုင်းဆွဲသွားတယ်နော်ကျွန်တော်ဒီကပြန်နှိပ်မယ်ပြီးရင် 100% ကိုရွေး okay နှိပ်လိုက်အဲ့ဒါဒီမှာပုံမှန်တိုင်းပါတော့ဒါကတော့ပုံမှန် default ပဲဗျာကျွန်တော် exact တစ်ခုစောက်ဖွင့်လိုက်တာနဲ့ကိုသူက 100% ဖြစ်မယ်ပြီးရင်ဒီမှာကြည့်တာလည်းအများဖြစ်နေမှာပေါ့နော်ကျွန်တော်ပြောတာ custom ဆိုတာကြောင့်ကျွန်တော်တို့ဒီကိုကြိုက်တဲ့နံပါတ်ကိုဗျာသူကဒီမှာအတိတ်ကြီးပဲဗျာအဲ့လိုမှမဟုတ်ကျွန်တော်တို့ကဒီမှာထားပါတော့55%လို့ဒီမှာ50ပဲရှိတာ55မျိုး55%လို့55လို့ရွေး okay နေတယ်အဲ့ဒါဆိုရင်တော့ဒီမှာ55%နေတော့ဒီမှာအနောက်ကိုကြော့သွားရပါတော့ဟုတ်နော်ကျွန်တော်တို့ကဒီမှာပါရှိရတော့ face selection ရေးလို့ရတယ် face selection ဆိုလို့ရှိရင်ဒီမှာရွေးရတဲ့အကွက်ကိုပဲရွေးတော့သူက400%ပြင်နေကြအရင်ကြီးကပြီးသွားမှာဒီတိုင်းမှာဒီညာကိုအဓိကတော့ပြတယ်ပေါ့နော်အဲ့တော့ကျွန်တော်လောလောဆယ်ကတော့ကျွန်တော်တို့ပုံမှန်တိုင်းပဲ 100% ထားမယ် okay နေလိုက်ဒါဆိုလို့ရှိရင်တော့ကျွန်တော် zoom ရဲ့အလုပ်လုပ်ပုံကိုကျွန်တော်ပြသပေးခဲ့တာပဲဖြစ်ပါတယ်နောက်တစ်ခုကကျတော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်အားလုံးလည်းသတိထားမိပါပါတော့ကျွန်တော်ဒီအပေါ်မှာဆိုလို့ရှိရင်ကျွန်တော်တို့က ABCD ဆိုပြီးတော့ပေါ်နေတယ်ပြီးတော့ရင်ဒီမှာ number တွေပေါ်နေပါတော့ဒါဆိုရင် ABCD ပေါ်ဒီဘက်မှာကျတော့ number ပေါ်ပေါ့အဲ့ဒါဘာကိုသွားပြလဲဆိုရင်ကျွန်တော် row ရဲ့ column ရဲ့ပေါ့နော်အဲ့တော့
ဒီအပေါ်မှာကြောင့်ကျွန်တော်ဒီ ABCD တွေကကြောင့်ကျွန်တော်ဘာကြီးလဲဆိုလို့ရှင် column တွေကိုကိုစားပြုတာပေါ့အဲ့တော့ကျွန်တော်ဒီနေရာမှတ်ထားလို့ရရှိတယ်column တွေဆိုလို့ရှိရင်ကျွန်တော်တို့ကအင်္ဂလိပ်အခေဟာ ABCD နဲ့သွားတယ်ကျွန်တော်ဒီ row တွေဆိုလို့ရှိရင်တော့ကျွန်တော်တို့ကဘာနဲ့သွားလဲဆိုလို့ရှိရင် number တွေနဲ့သွားတယ်ပေါ့နော်ပြီးနော်ပြီးရင်ဒီမှာဒါ row နဲ့ column နဲ့စုံတဲ့နေရာကိုကျွန်တော်တို့ကဒီ row နဲ့ column နဲ့စုံတဲ့နေရာဗျဒီမှာဆိုလို့ရှိရင်ဒီဘက်က row နဲ့ column နဲ့စုံတဲ့နေရာကိုကျွန်တော်တို့ကဘာဖြစ်သွားလဲဆိုလို့ရှိရင်မှာ border line လေးနဲ့ဗျကျွန်တော်တို့ကအကွက်လေးဖြစ်သွားပါတော့အဲ့တော့ကျွန်တော်ဒီနေရာမှာနောက်ထပ်မှတ်ကမှာက row နဲ့ column နဲ့စုံတဲ့နေရာကိုကျွန်တော်တို့က cell လို့ခေါ်တယ်ဟုတ်ပြီနော် cell row နဲ့ column နဲ့စုံတဲ့နေရာ cell အကွက်လေးတွေဒီမှာဆိုလို့ရှိရင်လည်းဒီနေရာလေးက row နဲ့ column နဲ့စုံတဲ့ဒီမှာ cell တစ်ခုပေါ့နော်ဟုတ်ပြီနော်ကျွန်တော်တို့ကပြီးတော့ cell အကွက်တိုင်းမှာကျွန်တော်တို့ကနာမည်တွေရှိတယ်ဗျာဒီမှာဒီအပေါ်ဆုံးဟာလေးဆိုလို့ရှိရင် row နဲ့ column နဲ့စုံတဲ့နေရာမှာ cell တစ်ခွက်ဖြစ်ပေါ်တယ်ပြီးတော့ cell အကွက်တိုင်းမှာနာမည်ရှိတယ်အဲ့တော့ကျွန်တော်တို့ကဘာလဲဆိုလို့ရှိရင်ကြည့်ကြည့်လိုက်နော် column က A row က1အဲ့တော့ column A နဲ့ row 1နဲ့စုံတဲ့နေရာမှာ cell ဖြစ်လာတယ်အဲ့ cell ရဲ့နာမည်ကကြောက်ဘာလဲဆိုလို့ရှိရင်ကျွန်တော်တို့က A1 လို့ခေါ်တယ်ဟုတ်ပြီနော်ပြီးတော့ကျွန်တော်ဒီမှာကြည့်ကြည့်လိုက်မယ်ဒီမှာ row က1 column C အဲ့တော့ column C နဲ့ row 1နဲ့စုံတဲ့နေရာမှာ cell တစ်ခွက်ဖြစ်ပေါ်တယ်ပြီးတော့လို့ရှိရင်သူ့ရဲ့နာမည်ကဘာလဲဆိုလို့ရှိရင် C1 ဟုတ်နော်okay ကျွန်တော်ဒီနေရာကိုကြည့်ကြည့်လိုက်မယ်ဒီမှာဆိုလို့ရှိရင် column က F ပြီးရင်ဒီမှာသူ့ရဲ့ row ကဘာလဲဆိုလို့ရှိရင်9ဟုတ်ပြီနော်အဲ့တော့ column F နဲ့row 9နဲ့စုံတဲ့နေရာကိုကျွန်တော်တို့ကဘာလို့ခေါ်လဲမဆိုလို့ရှိရင် F9 လို့ခေါ်တယ်ဟုတ်ပြီနော်ပြီးတော့ကျွန်တော်ကြည့်ရလွယ်တယ်ဗျာကျွန်တော်အလွယ်ကြည့်မှဆိုရင်မှထားပါဒီနေရာထောက်လိုက်တယ်ကျွန်တော်ထောက်လိုက်တယ်ဆိုလို့ရှိရင်သူယူထားတဲ့ column ရဲ့အောက်လေးမှာဒီမှာလေ slash လေးပေါ်နေတွေ့လား underline လေးပေါ်နေအဲ့ဒါဘာလဲဆိုလို့ရှိရင် h ဒီဘက်ကိုလည်းကျွန်တော်အလွယ်ကြည့်လိုက်မှဒီမှာrow မှာဆိုလို့ရှိရင်လည်း line လေးပေါ်နေတယ်အဲ့ဒါဘာလဲ7အဲ့တော့ကျွန်တော်သိရမယ်ဒီ cell ကဘာလဲဆိုလို့ရင်8 7ကိုပြောချင်တာလို့ကျွန်တော်တို့သိနေရမှာဗျာဟုတ်ပြီနော်ဒီကောင်က cell ကွက်ရဲ့နာမည်ကိုဘယ်လိုကြည့်လဲလို့ပြောတာပေါ့နော်ဒီလိုကြည့်လို့ရတယ်ပြီးတော့နောက်တစ်နည်းကဘယ်လိုကြည့်လို့ရလဲဆိုရင်ကျွန်တော်ဒီအပေါ်မှာကျွန်တော်ဒီမှာဒီຢာလေးရှိတယ်ဒီမှာလေတွေ့လားဘယ်ဘက်အစုံလုံးလေးမှာအဲ့ဒါဘာလဲဆိုရင်ကျွန်တော်တို့ name box လို့ခေါ်တယ်ဗျာဘယ်လိုလဲဆိုတော့ဒီမှာကြည့်ကြည့်လိုက် row က f sorry column က f row က6အဲ့တော့ကျွန်တော်ဒီနေရာမှာဘာဖြစ်သွားလဲဆိုရင် f6 ဆိုနာမည်တန်းပေါ်ပြီးတာဗျာဒီလိုလဲကျွန်တော်တို့ကအလွယ်တကူကြည့်လို့ရတယ်ဟုတ်နော်ပြီးရင်ဒီမှာထောက်ကြည့်ကြည့်လိုက်ဒီမှာကြည့်ကြည့်လိုက် k5 ဟုတ်တယ်နော်အဲ့တော့ကြည့်မလား k ဟုတ်ပြီဒီမှာဘာလဲဆိုရင်5အဲ့တော့ဒီ cell ကွက်ရဲ့နာမည် k5 လို့ခေါ်တာဟုတ်ပြီနော်အခုဆိုလို့ရှိရင်ကျွန်တော်တို့တွေcolumn တွေ row တွေပြီးရင် cell ကွက်တွေပြီးရင်ဒီ cell ကွက်တွေရဲ့နာမည်ကိုဘယ်လိုကြည့်ရလဲဆိုတော့ကြည့်လိုက်လို့ကျွန်တော်ယုံကြည်ရဲဆိုတော့ပြီးရင်ဒီမှာမေးရတစ်ခုကြည့်ပါနော်ဒီမှာ ABCD ကသွားတာဘယ်လောက်ထိသွားလဲပေါ့ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့က ABCD တော့အပြင် Z ပြီးတော့AA ပြန်လာတွေ့လားပြီးတော့ရင် AB AC အများကြီးပဲပြန်လာဗျအဲ့တော့ကျွန်တော်အဆုံးမှာပါရှိလဲဆိုရင်သူကဘယ်အထိဆုံးလဲဆိုရင်ကျွန်တော်က HFD ထိဆုံးတယ်ဟုတ်နော် A ကနေပြီးတော့ဒီ HFD ထိဆိုလို့ရှိရင်ဟောပေါ့ column မောအများကြီးပဲဗျာတော်တော်များရနော်ဟုတ်ပြီနော်ဒီတော့လို့ရှိရင်နံပါတ်ကလည်းအဲ့လိုပဲတစ်ကနေပြီးတော့ကျွန်တော်ဘယ်ထိပါလဲသိချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာကြည့်ကြည့်လိုက်တစ်ကနေပြီးကျွန်တော်တို့က1048576အများကြီးပဲဟုတ်တယ်နော်အဲ့တော့ကျွန်တော်တို့ကဒီ Excel တရှိမှာလားကျွန်တော်တို့ကအသုံးပြုမယ်ဆိုလို့ချင်းအများကြီးသုံးပြီးလို့ရတယ်ဟုတ်ပြီနော်မကုန်ဘူးဗျာ Excel ဒီရှိ1တစ်ခုတည်းနဲ့တော်တော်ကြီးသုံးပြီးလို့ရတယ် Excel ကုန်သွားမယ်ဆိုတော့ကျွန်တော်သုံးနေရမလို့ပေါ့နော်ပြီးရင်ကျွန်တော်မှနောက်ဆုံး10ကွက်ဟုတ်တယ်နော် Excel တစ်ခွက်နောက်ဆုံး10ကွက်ကဘာလဲဆိုလို့ရင်မှကြည့်လိုက် HFD ဒီကောင်နဲ့စုံနေနေနောက်ဆုံး10ကွက်လीနော်အဲ့တော့ Excel 10ကွက်လေးတွေအများကြီးရှိတယ်ဟုတ်နော် Okay အခုဒီဗီဒီယိုလေးကကျွန်တော် Excel Basic Introduction ရဲ့ part 1ဖြစ်ပါတယ်ကျွန်တော်တို့နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါဦး